เดี๋ยวเมื่อวานนี้ไปยาวแล้วเอเวนต์ต้องห้องอ่ะที่เอฟด้วยวันนี้สุดท้ายไปอยู่ใหญ่ไปรอคงอยู่ไปได้จังหวะเลี้ยงนี่แกบาร์เลยแต่เมื่อวานนี้กูจังอยู่ไปรอเดี๋ยวไม่ได้เอาเอ็มมาปาร์ตี้เพื่อชีตกูก็เจ็บบาร์นี่แกก็เราที่จีเรสโซลูชันเนี่ยเมื่อจีโต้สุดรอบราฟูโร่บาปาวินไปรอแกนี่จ่าเรทีบาร์เบอารมณ์ก็เราตัวนี้เด็กกูไม่ได้เล่าปาบุสโซบีรอปาร์ตี้กูอพยพแกนี่แกจ่าไปไหมตีโอร์ก็ปาร์ตี้เพื่อจ
Evan ကိုလည်းသူကအရမ်းလုံများနေလို့ Evan တို့အတွက်အချိန်ပေးပေးနိုင်မယ်သိပေမယ့်တာမန်ကလေးတွေလိုပဲနေပေးကြဖို့အတွက် Dave ကတောင်းဆိုခဲ့လိုက်ပါတယ်။နောက်နေ့မှာကောက်ကွင်းကိုလိုက်ဖို့မဲ့အကြောင်းကို Dave ကပြောခဲ့လိုက်ပြီးတော့မကြမီသူကမိုင်ယာမီကိုသွားရတော့မှာဖြစ်ကြောင်းကိုပြောခဲ့လိုက်ပေးမယ်။ Evan တို့တဲကတယောက်မှကိုခေါ်သွားလို့မရတဲ့အကြောင်းကိုပြပြခဲ့လိုက်ပါတယ်။နောက်နေ့ကောက်ကွင်းကို Evan တို့ကိုခေါ်သွားပေးခဲ့လိုက်ရပြီးတော့ Dave ကလည်းသူ့ရဲ့လုပ်ဖို့ကံပဲစမန်သာကိုခေါ်ထားတဲ့အကြောင်းကိုလည်းပြောခဲ့လိုက်ပါတယ်။လောလောဆယ်သွားကြိုရမှာဖြစ်လို့ Evan တို့ကိုကောင်းကောင်းကစားနေခဲ့ဖို့အတွက်ပြောခဲ့လိုက်ကDave ကထွက်သွားခဲ့လိုက်ပြီးတော့ Evan တို့ကလည်းကောက်ကိုဆက်ပြီးတော့ရိုက်နေခဲ့လိုက်ပါတယ်။ဒါပေမဲ့ Evan တို့ကစားနေတာကိုမိုင်းဆိုတဲ့လူငယ်တယောက်ကလာနောက်ချက်ခဲ့လိုက်ပြီးတော့တီယိုတော့ကိုလည်းအနိုင်ချင်းကလေဟဲဘော်ကိုချိန်ထားခဲ့လိုက်ပါတယ်။အဲဒီချိန် Dave ကပြန်ရောက်လာတဲ့အခါမှာတော့ Evan တို့ကိုမျောရှုံးအောင်ဆော့နေကြတယ်လို့ထင်သွားခဲ့ပြီးတော့မဆော့ကြဘူးတော့ပြောခဲ့လိုက်ကသူနဲ့အတူပါလာတဲ့ Samantha ကိုလည်း Evan တို့ကိုမိတ်ဆက်ပေးခဲ့လိုက်ပါတယ်။ Samantha ကဒေါက်တာတယောက်ဖြစ်ပြီးတော့ Evan တို့နဲ့လည်းမိတ်ဆက်ခဲ့လိုက်ကသူ့ရဲ့သားဖြစ်သူမိုင်းနဲ့လည်းမိတ်ဆက်ပေးခဲ့လိုက်တာကြောင့်မလို့ Evan တို့ကလည်းလန်သွားခဲ့ပါတယ်။သူတို့ချင်းချင်းပို့ပြီးတော့ရင်းနှီးကြဖို့အတွက်ကစားကွင်းကနေရာကောင်းဖြစ်တာကြောင့်မလို့အတူတူချိန်ပြုံးကြဖို့အတွက်စမန်သာကပြောခဲ့လိုက်ပြီးတော့သူကတော့ Dave နဲ့အတူရှောက်လိုက်ခဲ့လိုက်ကအေဗင်တို့ကိုတော့တားဖြစ်သူမိုင်းနဲ့ထားခဲ့လိုက်ကအချင်းချင်းပို့ပြီးတော့ရင်းနှီးအောင်လုပ်ခဲ့ဖို့အတွက်ပြောခဲ့လိုက်ပါတယ်ဒီလိုနဲ့မိုင်းကအေဗင်တို့နဲ့ကစားနေတယ်လို့မျိုးလုပ်ခဲ့လိုက်ပြီးတော့အေဗင်တို့ကိုအနိုင်ကျင့်နေခဲ့တာကိုလည်းအေဗင်တို့ကမကြင်မနဲ့ဖြစ်နေခဲ့ကြပါတယ်ခဏနေတော့စမန်သာကအရေးပေါ်ခွဲစိတ်မှုတစ်ခုလုပ်ရမှာဖြစ်လို့စေယုံကိုပြန်သွားမှာဖြစ်တာကြောင့်မလို့ Dave တို့ကိုနှုတ်ဆက်ခဲ့ပြီးပြန်သွားခဲ့လိုက်ကဒေးဗ်ကလည်းအေဗင်တို့ကိုပြန်ပြီးတော့ခေါ်လာခဲ့လိုက်ပါတယ်။လမ်းမှာလည်းနမကြီးဆိုတော့တယောက်ကိုတရင်တော့တွေကတပုတ်ရယူနေခဲ့ကြပြီးတော့ဒါကိုလည်းအေဗင်တို့ကသူတို့ကိုတပုတ်ရိုက်နေတယ်လို့ထင်သွားခဲ့ကြပါတယ်။တကယ်တော့အေဗင်တို့တချင်းမဆိုတော့တာကနည်းနည်းကြာနေပြီဖြစ်ပြီးတော့ဒေးဗ်ကအေဗင်တို့ကိုတချင်းမဆိုတော့ဖို့ပြောထားလို့ပဲဖြစ်ပါတယ်။ကံကောင်းတာကအေဗင်တို့ကအဲ့ဒီနမကြီးဆိုတော့နဲ့ရင်းနှီးတာမလို့တရင်တော့တွေရဲ့တနင်းချင်းကိုတော့မခံရဘဲနဲ့အဆိုတော်ကလည်းအေဗင်တို့ကိုနှုတ်ဆက်သွားခဲ့ပါတယ်။ညောက်တော့ဒေးဗ်ကစမန်သာနဲ့ညသာသွားစားနေခဲ့ပြီးတော့အေဗင်တို့ကိုလည်းမိုင်းနဲ့လွှတ်ထားခဲ့လိုက်ပါတယ်။အေဗင်တို့လည်းအင်ကိုပြန်လာခဲ့လိုက်ပြီးတော့ဒေးဗ်ပြန်လာကိုစောင့်နေခဲ့လိုက်ကြပြီးတော့ခဏနေမှာတော့ဒေးဗ်ကလက်ဆောင်ပစ္စည်းတစ်ခုကိုဝယ်လာခဲ့ပြီးတော့ပြန်လာခဲ့လိုက်ပါတယ်။ဒေးဗ်ကလည်းရေချိုကန်းနဲ့ကိုဝင်သွားခဲ့တဲ့အခါမှာတော့အေဗင်တို့ကလည်းဝယ်လာတဲ့လက်ဆောင်ကသူတို့တွက်လို့ထင်နေခဲ့ပြီးတော့အိတ်ကိုဖြည့်ကြည့်လိုက်တဲ့အခါမှာတော့လက်ထပ်လက်ဆွပ်ဖြစ်နေတာကိုတွေ့ခဲ့လိုက်ရပါတယ်။ဒါကြောင့်ဒေးဗ်ကစမန်သာကိုလက်ထပ်ခွဲတောင်းတော့မယ်ဆိုပြီးတော့ထင်သွားခဲ့ပါတယ်။ပိုဆိုရာကဒေးဗ်ကသူသွားမယ့်မိုင်ယာမီကိုစမန်သာနဲ့နှစ်ယောက်ထဲသွားမယ်ဆိုတာကိုသိခဲ့လိုက်ရတာကြောင့်မလို့ဒေးဗ်ကမိုင်ယာမီမှာစမန်သာကိုလက်ထပ်ခွဲတောင်းမယ်ဆိုပြီးတော့အေဗင်တို့ကထင်သွားခဲ့ပါတယ်။ဒါကြောင့်မလို့ Dave အိတ်နေတဲ့အချိန်မှာလက်စုပ်ကို Evan တို့အဖွဲ့ကသွားခိုးဖို့အတွက်လှုပ်ခဲခဲ့လိုက်ကြပေမဲ့ Dave နိုးလာတာကြောင့်မလို့ for shot လှုပ်ခဲလိုက်ပြီးတော့ရှောင်းနှိမ့်ခဲ့လိုက်ရက Evan ကလက်ဆောင်အိတ်ကိုခရင်အောက်မှာဖွဲ့ထားခဲ့လိုက်ပါတယ်။နောက်နေ့မိုင်ယာမီကိုသွားတော့မဲ့ Dave စီကိုလည်းစမန်သာကအယူမကြီးဆိုပြီးတော့ Evan တို့ကပြောခဲ့လိုက်က Dave ရဲ့အစီအစဉ်တွေကိုပြန်အောင်လုပ်ဖို့အတွက် Evan တို့ကစူးစမ်းပါတော့တယ်။ဘာကြောင့်လဲဆိုလို့ရှိရင်သူတို့ကစမန်သာကိုသဘောကျပေမဲ့ Dave နဲ့စမန်သာနှစ်ယောက်သားသားလက်ထပ်လိုက်မယ်ဆိုလို့ရှိရင်နောက်ထပ်မိသားစုဝင်မိုင်းပါထပ်ပြီးတော့ဒိုးလာမှာကြောင့်ပဲဖြစ်ပြီးတော့မိုင်းကိုသူတို့ကသဘောမကျတာကြောင့်ပဲဖြစ်နေခဲ့ပါတယ်။အေဗင်တို့ကဘလို့ပဲပြောနေပါစေဒေးဗ်ကအလုတ်ကိသားရှိလို့ပါဆိုပြီးတော့ပြောခဲ့လိုက်ကထွက်သွားဖို့လုပ်ခဲ့လိုက်ကနောက်တော့ဒေးနဲ့အတူသွားမဲ့စမန်သာတို့ကရောက်ရှိလာခဲ့ပါတယ်စမန်သာကလည်းအေဗင်တို့ကိုနှုတ်ဆက်ခဲ့လိုက်ပြီးတော့သူသားမိုင်းကိုပါအေဗင်တို့နဲ့ထားခဲ့မယ်ဖြစ်ကြံပြောခဲ့လိုက်တဲ့အခါမှာတော့အေဗင်တို့အားလုံးကလည်းစိတ်ပြတ်သွားခဲ့လိုက်ရပါတယ်ဒေးဗ်တို့လည်းထွက်သွားတဲ့အခါမှာတော့မိုင်းကလည်းအိမ်မှာတယောက်ထဲနေခဲ့လိုက်ပြီးတော့အေဗင်တို့သုံးကောင်လုံးကိုအိမ်ပြန်ထုတ်ထားခဲ့လိုက်ပါတယ်အေဗင်တို့ကလည်းအကြောင်းစုံကိုပြပြခဲ့လိုက်ပြီးတော့မိုင်းရဲ့အမေကိုဒေးဗ်ကလက်ထပ်ခွင့်တောင်းတော့မယ်ဖြစ်ကြံကိုပြောခဲ့လိုက်ကလက်စုပ်ကိုပြဖို့အတွက်လုပ်ခဲ့လိုက်ပါတယ်ဒါပေမဲ့လက်စုပ်ကိုညာကလေးကဒေးဗ်ကယူထားတာကြောင့်မလို့မရှိတော့ပဲဖြစ်သွားခဲ့ပြီးတော့မိုင်းကလည်းသူ့ကိုအေဗင်တို့ကလာပြီးတော့လိန်နေတယ်လို့ထင်သွားခဲ့ပါတယ်။ဒါပေမဲ့အေဗင်တို့ပြောတာသာတကယ်ဖြစ်ခဲ့မဲ့ဆိုရင်ဆိုတဲ့အတွေ့နဲ့ပဲမိုင်းကလည်းအေဗင်တို့အကြံကိုနားထောင်ကြည့်ခဲ့လိုက်ပါတယ်။တကယ်တော့မိုင်းကလည်းအေဗင်တို့ကိုမိသားစုဝင်အဖြစ်မလိုချင်တာကြောင့်မလို့အေဗင်တို့ရဲ့မိုင်းယာမီကိုလိုက်သွားပြီးတော့လက်ထပ်ခွင့်ကိုဖျက်မယ်ဆိုတဲ့အကြံကိုပါလက်ခံခဲ့လိုက်ပါတယ်။လေယောက်သားမိုင်းယာမီကိုလိုက်သွားဖို့လုပ်ခဲ့လိုက်ပြီးမဲ့ဒေးဗ်ကအင်းနေချင်းတယောက်ကိုစောင့်ကြည့်ခိုင်းတာမလို့ဒီတိုင်းသွားလို့မရဖြစ်သွားခဲ့ပါတယ်။အေဗင်ကလည်းအကြံထုတ်ခဲ့လိုက်ပြီးတော့တာမန်ရှင်သုံးကောင်ကိုမေးစေးကြွေးခဲ့ပြီးတော့ခေါ်လာခဲ့လိုက်ကအယုတ်တိကအင်းကြီးတွေကိုဝေပေးခဲ့လိုက်ပြီးတော့အင်းကြီးချင်းကိုလှည့်စားဖို့အတွက်လုပ်ခဲ့လိုက်ပါတယ်ဒီလိုနဲ့ခိုးထွက်လာခဲ့လိုက်ကလေရင်စီးဖို့အတွက်လုပ်ခဲ့လိုက်ကြပြီးတော့မိုင်ယာမီကိုသွားဖို့လုပ်ခဲ့ပေမဲ့အေဗင်တို့ကိုခိုးတယ်လာရတာမလို့လေရင်ပေါ်မှာအေဗင်တို့ကိုမစော့ချဖို့အတွက်မိုင်ကပြောနေခဲ့လိုက်ရပါတယ်အေဗင်တို့ကလည်းမိုင်ရဲ့စကားကိုနားမထောင်ဘဲနဲ့လေရင်ပေါ်မှာဆက်ပြီးတော့စော့နေခဲ့လိုက်ကြကထိပ်ပြောင်တယောက်ကိုလည်းအေဗင်ကသွားပြီးတော့ရန်စားမိခဲ့လိုက်ပါတယ်တီယိုတော့ကအိမ်မွေးတိရစ္ဆာန်တွေတဲတဲ့အခန်းထဲမှာသွားနေရင်လည်းညတော်ကောင်ကသူ့ရဲ့လောင်အိမ်ကိုဖွင့်ပေးဖို့တောင်းဆိုနေတာကြောင့်မလို့တီယိုတော့ကလည်းတနာပြီးတော့အဲ့ဒီမြောက်ကိုလှုပ်ပေးခဲ့လိုက်ပါတယ်။ဒါပေမဲ့အဲ့ဒီမြောက်ကဂျုံမွေးပြီးတော့တခြားကောင်ရဲ့လောင်အိမ်ကိုပါလိုက်ပြီးတော့ဖွင့်ပေးပြီးတော့လှုပ်ပေးလိုက်တာမလို့အိမ်ပေါ်မှာလည်းအားလုံးကပျော်ဆန်ကုန်ပါတယ်။
စိတ်ရင်းအောင်နေတဲ့ Alvin ကိုလည်းလေးမဲတယောက်ကမြင်သွားခဲ့ပြီးတော့လေးရင်လက်မှတ်ပြဖို့ပြောလာတဲ့အခါမှာကတော့ Alvin ကလည်းထွက်ပြေးသွားခဲ့ပြီးတော့မိုင်းစီကိုပြန်လာခဲ့လိုက်ပါတယ်။ဒါပေမဲ့အထဲမှာပြောင်းဆန်နေခဲ့ပြီးတော့ Alvin သွားစားလိုက်တဲ့ထိပ်ပြောင်းကလေးချောင်းလိုက်ရဲ့ရဲရရှိတူဦးဖြစ်နေခဲ့ပါတယ်။တလေးစနေအကုန်လုံးကလည်းလေးရင်ပေါ်မှာပြောင်းဆန်နေခဲ့ပြီးတော့ခီးတဲ့တွေအတွက်အဆင်မပြေတာမလို့အနီးနားကလေးသိန်းတစ်ခုမှပဲဆင်းသက်ခဲ့လိုက်ရပြီးတော့ပြဿနာကိုအရင်ဆုံးဖြေရှင်းခဲ့လိုက်ရပါတယ်။ထိပ်ပြောင်းကလည်း Alvin တို့သုံးကောင်လုံးကိုတတိပေးခဲ့လိုက်ပြီးတော့နောက်ထပ် Alvin တို့ကိုတသက်တာလေးရင်စည်းကွင်းပိတ်လိုက်ပြီးဖြစ်ကြောင်းကိုလည်းပြောခဲ့လိုက်ပါတယ်။တကယ်တော့ထိပ်ပြောင်းက Alvin ဘော်ကိုညှို့ချီလို့လုပ်နေတာဖြစ်ပြီးတော့အဲ့ဒီညို့နဲ့ Alvin တို့အားလုံးကိုဖမ်းပြီးတော့ထောက်ချဖို့အတွက်လုပ်နေခဲ့ပါတယ်။ထိပ်ပြောင်းကသူ့ရဲ့ကောင်မလေးကိုခရစ်စမတ်မှာလက်ထပ်ခွင့်တောင်းဖို့အတွက် Alvin တို့ရဲ့တချင်းကိုဖွင့်ပြီးတော့လက်ထပ်ခွင့်ကိုတောင်းခဲ့ပေမဲ့ကောင်မလေးကထိပ်ပြောင်းကိုရှင်းနေတဲ့တချင်းနဲ့လာပြီးတော့လက်ထပ်ခွင့်တောင်းနေတာမလို့စိတ်ဆိုးသွားခဲ့တာကြောင့်ပဲဖြစ်ပါတယ်။ဒီလိုနဲ့စွန်ငင်းခံလိုက်ရတဲ့ထိပ်ပြောင်းကလည်းသူ့ရဲ့နာကြီးချက်တွေကို Alvin တို့ကိုပြောပြခဲ့လိုက်ပြီးတော့ Alvin တို့ကလည်းအဲ့ဒါတွေကသူတို့နဲ့မဆိုင်တဲ့အကြောင်းကိုပြန်ပြီးရှင်းပြခဲ့ပေမဲ့ထိပ်ပြောင်းကတော့ Alvin တို့ကိုထောင်ချမယ်ဆိုတာကြီးပဲပြောနေခဲ့ပါတယ်။ရွေးချယ်တဲ့အမရှိတော့တဲ့ Alvin တို့ကလည်းထိပ်ပြောင်းရဲ့အလစ်မှာထပ်ပြေးလာခဲ့လိုက်ရပြီးတော့နီးစက်ရကားတစ်စီးကိုငှားခဲ့လိုက်ကမိုင်ယာမီကိုလည်းထပ်သွားခဲ့လိုက်ကြပါတယ်။ဒါပေမဲ့ငှားတဲ့ကားကမိုင်ယာမီထိမပို့တာကြောင့်မလို့ခြာပေးတဲ့နေရာမှာပဲဆင်းခဲ့လိုက်ရပြီးတော့မိုင်းကလည်းအရင်ဆုံးကီးပန်းနေတာကြောင့်မလို့နားဖို့လိုအပ်တဲ့အကြောင်းကိုပြပြခဲ့ပါတယ်။ Dave က Alvin တို့အကြောင်းကိုသိကျင်တာကြောင့်မလို့စောင့်ကြည့်ခိုင်းတဲ့အင်းကြီးချင်းကိုဖုံးဆက်ပြီးတော့သူ့ရဲ့အိမ်ကိုတွားကြည့်ပေးဖို့တော့ပြောတာကြောင့်မလို့အင်းကြီးချင်းကလည်းတွားကြည့်လိုက်တဲ့အခါမှာတော့ရိုးရိုးရှင်းနေက Dave ရဲ့အိမ်ကိုမှွေးနှောက်ထားတာကိုတွေ့ခဲ့လိုက်ရပါတယ်။ဒီเจ้าနေကို Dave ကိုပြန်ပြပြလိုက်တဲ့အခါမှာတော့ Dave ကလည်းသူ့ရဲ့အိမ်ကရှုပ်ပွားနေပြီဆိုလို့ရှိရင် Alvin တို့အဖွဲ့ကမှွေထားတာပဲဖြစ်မယ်လို့ထင်သွားခဲ့ပြီးတော့စိတ်အေးတော့ခဲ့ကအင်းကြီးချင်းကိုလည်းကျေးဇူးတင်ခဲ့လိုက်ပါတယ်။ Alvin တို့အဖွဲ့ကလည်းအနားမှာရှိတဲ့ဘားတစ်ခုမှဝင်ပြီးတော့နားဖို့လုပ်ခဲ့လိုက်ပြီးတော့ဘားကတချင်းဆိုတဲ့သူလိုအပ်နေတာကြောင့်မလို့ Alvin တို့ကလည်းဝင်ပြီးတော့ဆိုခဲ့လိုက်ကမိုင်းကလည်းဘေးကနေပြီးတော့မှဂီတာတီးပြီးတော့ဖျော်ဖြေပေးခဲ့လိုက်ပါတယ်။ Alvin တို့ဖျော်ဖြေနေတာကိုလည်းဘားကလူတွေကသဘောကျနေခဲ့ကြပေမဲ့မကြခင်မှာပဲ Alvin တို့ရှိတဲ့ဘားကိုထိပ်ပြောင်းကလိုက်လာခဲ့ပါတယ်။Alvin တို့ကလည်းထိပ်ပြောင်းကိုမြင်လိုက်ရတာမလို့ဖြောပြေးနေတာကိုရက်ခိုက်လိုက်ပြီးတော့ထွက်ပြေးဖို့လုပ်ခဲ့လိုက်ရကမိုင်းတို့ကကားစီကိုအရင်ပြေးသွားခဲ့လိုက်ပြီးတော့ Alvin ကတော့ထိပ်ပြောင်းနဲ့တိုက်ခိုက်နေခဲ့လိုက်ရပါတယ်။ Alvin ကလည်းအတန်းနိုင်ဆုံးတိုက်ခိုက်ခဲ့လိုက်ကထွက်ပြေးလာခဲ့ပြီးတော့မိုင်းတို့ကကားစီကိုငှားခဲ့လိုက်က Alvin ကိုကားဘောကနေပြီးတော့မှဆွဲတင်လာနိုင်ခဲ့ပြီးတော့ထိပ်ပြောင်းကတော့အနောက်ကနေပြီးတော့မှ Alvin ရဲ့အနောက်ကိုဇက်တိုက်လိုက်နေရင်းနဲ့ဆိုင်းဘောတစ်ခုနဲ့ဝင်တိုက်သွားခဲ့ပြီးတော့မေလဲကကျန်နေခဲ့ပါတော့တယ်။ကားစီကလည်းမိုင်းမှာဆက်ပြီးတော့သွားဖို့တော့ကားကမကျန်တော့တာကိုသိခဲ့လိုက်ရပြီးတော့ပါတလောက်ပဲမောင်းပေးခဲ့လိုက်ကလမ်းတစ်နေရာမှာခြားထားပေးခဲ့လိုက်ပါတယ်။မိုးချုံနေလို့ဆက်ပြီးသွားဖို့အတွက်မဖြစ်နိုင်တော့တာကြောင့်မလို့ဇလောစဲတော့အတိပိတပင်ရဲ့အောက်မှာပဲမိုင်းတို့ကအိတ်ခဲလိုက်ရပါတယ်။ဒီလိုနဲ့ပဲအတိပိအောက်မှာအိတ်ဖို့ကြိုးစားရင်းနဲ့မိုင်းနဲ့အေဗင်တို့ကလည်းအချင်းချင်းစကားပြောခဲ့ကြရင်းနဲ့မိုင်းကဆုံသွားတဲ့သူ့ရဲ့အဖေကိုတခါမှမမြင်ဘူးဆိုတာကိုတီးခဲလိုက်ရပါတယ်။အချင်းချင်းကလည်းဝမ်းနဲ့ဝမ်းသာကြောင်းအတွေကိုပြောပြခဲ့ကြပြီးတော့ယဉ်နီလာခဲ့ကြပါတယ်။နောက်နေ့ရောက်တဲ့အခါမှာတော့မိုင်းကလည်းအေဗင်တို့ကိုတေးလာခဲ့လိုက်ပြီးတော့ခီးဆက်လာခဲ့လိုက်ကလေးယောက်သားကလည်းညီကိုတွေလိုဖြစ်နေခဲ့ကြပါတယ်။ဒေးဗ်နဲ့သမန်သာကတော့မိုင်းယာမီမှာတာယာနေခဲ့ကြပြီးတော့မိုင်းအမီဘိုလာဘိုပတ်သက်မရှိတဲ့မိုင်းတို့ကတော့လမ်းမှာတချင်းဆိုကပတ်ဆံရှာနေခဲ့ရပါတယ်။ဒီလိုနဲ့ကားကလေးရလာတဲ့အခါမှာတော့တနည်းအားနဲ့နေရာကိုကားစီးလာခဲ့လိုက်ရပြီးတော့ခီးဆက်လာခဲ့လိုက်ရပါတယ်။တဖြည်းဖြည်းနဲ့ဖြောပြေးလာရင်းနဲ့ပတ်ဆံစုလိုက်ကားကားရလို့ကားစီးလိုက်ရင်းနဲ့မိုင်းတို့ကလည်းမိုင်းအမီကိုသွားနေခဲ့ကြပါတယ်။ဒါပေမဲ့လည်းထိပ်ပြောင်းကအဆုံးထိလိုက်ရှာပြီးတော့ဖမ်းဖို့လုပ်နေတာကြောင့်မလို့အေဗင်တို့ကလည်းထွက်ပြေးခဲ့ရပြန်ပါတယ်။ကံကောင်းတာကလမ်းမှာပွဲတော်တစ်ခုရှိနေတာကြောင့်မလို့အေဗင်တို့ကလည်းရောပြီးတော့ဖြောပြေးဖို့လုပ်ခဲ့လိုက်ပြီးတော့လူအုပ်နဲ့ကားနေခဲ့လိုက်ကထိပ်ပြောင်းကလည်းအေဗင်တို့ရဲ့ဖန်ဖြစ်တာကြောင့်မလို့အေဗင်တို့ရဲ့တရှင်းတန်ကိုကြားရတဲ့ခါမှာတော့ပွဲတော်ထဲမှာလိုက်ပြီးတော့ကနေခဲ့ပါတယ်။အဲ့ဒီပွဲတော်အကြောင်းကတီဗီထဲမှာပါလာခဲ့ပြီးတော့အဲ့ဒီပွဲမှာကာနေတယ်။အေဗင်တို့ကိုလည်းတစ်ဖက်ကဒေးဗ်ကမြင်သွားခဲ့ပါတော့တယ်။မိုင်းကလည်းအေဗင်တို့ကိုတဲပြီးတော့ခီးဆက်သွားနေခဲ့ကြပြီးတော့ထိပ်ပြောင်းကတော့ညကမူးပြီးတော့အေဗင်တို့ရဲ့အဖွဲပုံကိုတက်တူးထိုးခဲ့တာကြောင့်မလို့သူ့ကိုယ်သူလည်းလက်နေခဲ့ပါတယ်။အေဗင်တို့ကလည်းမိုင်းယာမီကိုရောက်သွားခဲ့ပြီးတော့ဒေးဗ်နဲ့တွေ့သွားခဲ့ကသူ့ရဲ့နောက်ကိုလိုက်လာတဲ့အေဗင်တို့ကိုဒေးဗ်ကတောက်ကနေခဲ့ပါတယ်။စမန်သာကပူဆိုးပြီးတော့အပေးအမြောက်လုပ်တဲ့မိုင်းကိုပါပို့ပြီးတော့စူနေခဲ့ပြီးတော့ဒါတွေကဒေးဗ်ကပဲဝင်ဆွဲခဲ့လိုက်ရတာတားခဲ့လိုက်ရပါတယ်။ဒီလိုနဲ့အေဗင်တို့ကိုလည်းပြန်ပို့ပေးဖို့လုပ်ခဲ့ပြီးမြေအေဗင်တို့ကထိပ်ပြောင်းကြောင်းမလို့လေရင်စည်းကွင်းပိတ်ခန့်ထားရတာမလို့ပြန်သွားလို့မရဖြစ်သွားခဲ့ပြီးတော့သူနေတဲ့ဟိုတယ်ကိုပဲဒေးဗ်ကခေါ်လာခဲ့လိုက်ရပါတယ်။အနေအားကိုထိပ်ပြောင်းကလည်းရောက်လာခဲ့ပြီးတော့အေဗင်တို့သွားတဲ့ဟိုတယ်ကိုနောက်ကနေပြီးတော့မှလိုက်လာခဲ့ပါတယ်။ဒေးဗ်ကလည်းဟိုတယ်ကိုရောက်တဲ့အခါမှာတော့သူ့ရဲ့အလုပ်ကိစ္စကမပြည့်ပြတ်သေးတာကြောင့်မလို့အခန်းထဲမှာပဲငြိမ်ငြိမ်လေးနေခဲ့ဖို့အတွက်မှာကြားခဲ့လိုက်ပြီးတော့မကြခင်ပြန်တော့မယ်ဖြစ်ကြောင်းကိုလည်းပြောခဲ့လိုက်ပါတယ်။ဒါပေမဲ့စမန်သာနဲ့ညသာစာဖို့ချိန်ထားတာကကြံသေးတာမလို့စမန်သာကလည်းရောက်လာခဲ့ပြီးတော့မိုင်းကိုလည်းအေဗင်တို့နဲ့အတူထားခဲ့လိုက်ကနှစ်ယောက်သားကလည်းထွက်သွားခဲ့လိုက်ပါတယ်။ဒီတစ်ခါမှာတော့အေဗင်ကဒေးဗီရဲ့လက်စွပ်ကိုယူထားလိုက်နိုင်တဲ့ကြောင့်မလို့အေးဆေးဆိုပြီးတော့ပြန်ပြောခဲ့လိုက်ပါတယ်။ဒါပေမဲ့ဒီစကားအကြောင်းမလို့မိုင်းကဝမ်းနဲ့သွားခဲ့ပြီးတော့သူ့ကိုညီကိုမတော်ကျင်တဲ့အေဗင်တို့စီကနေပြီးတော့မှထွက်လာခဲ့လိုက်ပါတယ်။အေဗင်တို့ကလည်းအနောက်ကလိုက်ခေါ်ခဲ့လိုက်ပြီးတော့ကားတိုက်တော့မဲ့မိုင်းကိုလည်းအကူညီပေးခဲ့လိုက်ကမိုင်းကသူတို့အတွက်အကောင်းဆုံးညီကိုပါဆိုပြီးတော့ပြပြခဲ့လိုက်ပါတယ်။ဒါကြောင့်မလို့ဒေးဗီရဲ့လက်စွပ်ကိုပြန်ပေးဖို့အတွက်လုပ်ခဲ့လိုက်ရကဒေးဗစီကိုပြန်သွားဖို့လိုရင်းနဲ့လမ်းမှာထိပ်ပြောင်းနေတွေ့သွားတာကြောင့်မလို့ထပ်ပြေးလာခဲ့လိုက်ရပါတယ်။မိုင်းကလက်စွပ်ကိုယူခဲ့လိုက်ကဒေးဗ်တို့ကြီးကိုအရင်သွားခဲ့လိုက်ပြီးတော့အေဗင်တို့ကတော့ထိပ်ပြောင်းကိုအမျှခေါ်ခဲ့လိုက်ပြီးတော့ဒက်လီကားထဲမှာပိတ်မိအောင်လုပ်ထားခဲ့လိုက်နိုင်ပါတယ်။ခဏလေးတော့မိုင်းစီကိုလိုက်သွားခဲ့လိုက်ပြီးတော့လက်စွပ်ကိုအေဗင်ကယူခဲ့လိုက်ကဒ
ဒေးဗစ်ကိုအရောက်သွားပေးခဲ့လိုက်ပါတယ်။ဒါပေမဲ့လည်းအဲ့ဒီလက်ဆုပ်ကစမန်သားကိုလက်ထက်ခွင့်တောင်းဖို့အတွက်ဝယ်ခဲ့တာမဟုတ်ဘဲနဲ့ဒေးဗစ်ရဲ့တပည့်တစ်ယောက်ကသူ့ရဲ့ကောင်မလေးကိုလက်ထက်ခွင့်တောင်းဖို့အတွက်ဝယ်ခိုင်းခဲ့တာမလို့ဒေးဗစ်ကကိုစားဝယ်လာပေးခဲ့တာပဲဖြစ်နေခဲ့ပါတယ်။တကယ်စားကြောင့်မို့လို့လည်းဒေးဗစ်ရဲ့တပည့်လေးကလည်းလက်ဆုပ်မဟုတ်တဲ့ပူချိန်နဲ့လက်ထက်ခွင့်တောင်းလိုက်တာမလို့အငင်းခံခဲ့လိုက်ရပါတယ်။ပြပြသွားတဲ့အရာတွေကြောင့်မို့လို့ဒေးဗစ်ကလည်းအေဗင်တို့ကိုစူခဲ့လိုက်ပြီးတော့သူနဲ့စမန်သားကလည်းဒီထက်ပိုပြီးတော့အချိန်နဲ့လိုအပ်သေးတဲ့အကြောင်းကိုလည်းပြောခဲ့လိုက်ပါတယ်။အေဗင်တို့ကလည်းသူတို့လုပ်ခဲ့တာတွေကမမှတ်သိသွားခဲ့ပြီးတော့အမားကိုပြန်လဲပြင်ဆင်ဖို့အတွက်အစီအစဉ်တစ်ခုကိုလည်းဆွဲခဲ့လိုက်ရပါတယ်။အရေးဆုံးအမေရိကန်အိုက်ဒယ်မှာတိုက်သွားလုပ်နေတဲ့ပရီနီဒိုအဖွဲ့ကိုတားခေါ်ခဲ့လိုက်ရပြီးတော့ဟိုတယ်မှာလုပ်တဲ့ပါတီပွဲမှာတောင်းပန်ဖို့အတွက်လုပ်ခဲ့လိုက်ပါတယ်။အရေးဆုံးဒေးဗစ်ရဲ့တပည့်ကိုလည်းသူတို့လုပ်ခဲ့တဲ့အမားတွေကိုပြပြခဲ့လိုက်တာတောင်းပန်ခဲ့လိုက်ပြီးတော့လက်စုပ်ကိုလည်းပြန်ပေးလိုက်တာကြောင့်မလို့ဒေးဗစ်ရဲ့တပည့်လေးကလည်းသူ့ရဲ့ကောင်မလေးနဲ့အဆင်ပြေသွားခဲ့ပါတော့တယ်။ပြီးတော့ဒေးဗစ်ကိုတောင်းပန်ဖို့အတွက်မိုင်းရဲ့ပရီနီဒိုအဖွဲ့ရဲ့ပေါင်းပြီးတော့ဖျော်ဖြေလိုက်တာဒေးဗစ်ကိုလည်းတောင်းပန်လိုက်တာမလို့ဒေးဗစ်နဲ့စမန်သာတို့ကလည်းအဆင်ပြေပြေသွားခဲ့ကြပါတယ်။ဒီလိုနဲ့ပြောပြပြီးသွားတဲ့နောက်မှာတော့ Britney တို့ကဒိုင်လောက်ဖို့ကြံနေသေးတာမလို့ Dave ကိုလည်းနှုတ်ဆက်ခဲ့လိုက်ကပြန်သွားခဲ့လိုက်ကြပြီးတော့ Alvin တို့ကလည်း Dave ကိုအဆုံးဆုံးရမှာကြောက်လို့သူတို့တွေအခုလိုဒီလိုလုပ်ခဲ့တာဖြစ်ကြောင်းကိုလည်းရှင်းပြခဲ့လိုက်ပါတယ်။ Dave ကလည်း Alvin တို့ကိုဘယ်တော့မှပစ်ထားမှာမဟုတ်ကြောင်းနဲ့ဘယ်တော့မှသူ့ကိုဆုံးရှုံးရမှာမဟုတ်တဲ့အကြောင်းကိုလည်းပြပြခဲ့လိုက်ပါတယ်။ Alvin တို့တွေမဟုတ်ဘဲနဲ့ Mike ကလည်းအစိုးရကောင်မလေးနဲ့ရင်းနှီးသွားခဲ့ပြီးတော့အဆင်ပြေနေခဲ့ပါတယ်။လင်းစည်းလို့မြင်တော့တဲ့ Alvin တို့ကို Dave ကအိမ်ပြန်လာဖို့အတွက်ကားမောင်းခဲ့လိုက်ရပြီးတော့အိမ်မပြန်ခင်နေရာတစ်ခုကိုလည်းဝင်ခဲ့လိုက်ရပါတယ်။အရာကတော့တရားရုံးတစ်ခုဖြစ်ပြီးတော့အေဗင်တို့ကိုဒေးဗ်ကတရားဝင်ကလေးတွေအဖြစ်မွေးစားမလို့ပဲဖြစ်ပြီးတော့တရားသူကြီးရှိမှပဲအေဗင်တို့ကိုတရားဝင်မွေးစားဖို့အတွက်စာချုပ်ချုပ်ခဲ့လိုက်ပါတယ်။ဒီကိစ္စကြောင့်မလို့ပဲအေဗင်တို့ကတရားဝင်ကလေးတွေဖြစ်သွားခဲ့ပြီးတော့နောက်ဆုံးမှာတော့အေဗင်တို့ကလည်းဒေးဗ်ကိုတရားဝင်အဖြစ်ဒေါ်လာရတာမလို့ဝါသသွားခဲ့ကြပါတယ်။ဒီလိုနဲ့အင်ပြန်ရောက်တဲ့အခါမှာတော့ဒေးဗ်ကလည်းတရားဝင်မွေးစားလိုက်ရလို့ပြောနေခဲ့ပြီးတော့ဒီနေ့ကသူ့ရဲ့ဘဝမှာအပြောင်းအလဲဆုံးနေ့ဆိုပြီးတော့ပြောပြခဲ့လိုက်ပါတယ်။ဒါပေမဲ့လည်းအဲ့ဒီအရာကအင်တကာမပွင့်ခင်အချိန်ထိပဲဖြစ်ပြီးတော့အင်တကားဖွင့်လိုက်တဲ့အခါမှာတော့ရိုးရိုးရှင်းနေမှွေထားလို့ရှုပ်ပွားနေတဲ့သူ့ရဲ့အင်ကိုတွေ့ခဲ့လိုက်ရပြီးတော့ဆိတ်ပြတ်သွားခဲ့ပါတော့တယ်။ထိပ်ပြောင်းကတော့ဟိုတယ်တက်လီကားထဲမှာတောင်းတနေရလို့ဟိုတယ်ကိုစိတ်ဆိုးနေခဲ့ပြီးတော့ဟိုတယ်ထဲမှာပတ်ပြီးတောင်းကျနေတာကြောင့်မလို့အဆောင်နေရဲ့နှင်ထုတ်တာကိုခံလိုက်ရရင်းနဲ့ပဲဇလန်းကလည်းပြီးဆုံးသွားခဲ့ပါတယ်။